ကျမတို့ရဲ့ channel ကနေပြည်သူများအလုံးကိုပြန်လေးဂျူစုလိုက်ပါရယ်အခုကျမတို့ရဲ့ channel ကနေဒီကနေ့ရသတင်းအကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါရယ်တင်ပြသွားမယ့်သတင်းအကြောင်းအရာတွေကမြန်မာအရေးဖြေရှင်မှုအာဆီယံကိုဒီမိုဖိအားပေးရဆိုတဲ့သတင်းနိုင်ငံရေးမှာစစ်တပ်ပါဝင်မှုအစုံတ ਾਇ ရမဲလို့ KNU ပြောကြရဆိုတဲ့သတင်းအခြားရှိတဲ့သတင်းအကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါရယ်အခုပထမအစုံတင်ပြသွားမယ့်သတင်းအကြောင်းအရာကမြန်မာအရေးဖြေရှင်မှုအာဆီယံကိုဒီမိုဖိအားပေးတဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ် ဒီမနိုင်ငံအရေးမဖြေရှင်းနိုင်တဲ့အာဆီယံအဖွဲ့ဝင်အဖြစ်ပါဝင်မှာမဟုတ်ဘူးလို့အရှိတ္တီမောနိုင်ငံဝန်ကြီးချုပ်ဆာနာနာဂက်စမိုကပြောကြားလိုက်ပါတယ်။အရှိတ္တီမောတမန်တော်အရှိတ္တီမောတမန်တော်ဟိုစဲရောင်မိုဟော်တာနေယူကောက်ကံဝန်ကြီးချုပ်တေတို့တနေ့လာနေ့ကအတွေ့ဆုံးခဲ့ပြီးအခုလိုပြောလိုက်တာလို့ရိုက်တာတနေ့မှာဖော်ပြပါဗန်ကြီးချုပ်ဆာနာနာဂက်စမိုကဒီမနိုင်ငံအရေးနဲ့ပတ်သက်ပြီးအရှိတ္တီမောရဲ့ယက်တီကျဲဟာကုလသမဂ္ဂရဲ့ယက်တီကျဲအတိုင်းဖြစ်ပြီးပြောင်းလဲမှာမဟုတ်ပါဘူး။ မမီးတို့အနေနဲ့ပဲအချိန်မှအာဆီယံအဖွဲ့ဝင်နိုင်ငံဖြစ်လာမလဲဆိုတာကိုစောင့်ကြည့်ရမှာဖြစ်ပြီးမြန်မာရှင်နာရှင်တွေကိုအာဆီယံကတင်းတင်းကြပ်ကြပြိုင်အောင်မပေးနိုင်သေး၍အာဆီယံကိုအရှိတ္တီမောကမယုံကြည်ဘူးလို့ပြောချင်ပါတယ်လို့သတင်းစာရှင်လင်းပွဲမှာပြောခဲ့ပါတယ်။အရှိတ္တီမောမှာအကြံဖက်မှုတွေရှိခဲ့ပေမယ့်စစ်တပ်ကအာဏာသိမ်းတာမျိုးတစ်ချိန်တစ်ခါမှမဖြစ်ဘူးကြောင့်မြန်မာနိုင်ငံမှာတော့လူခုရင်ချူဖတ်မှုတွေရှိနေတော့မယ်လို့လည်းဝင်ကြည့်ချုပ်ကဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ဒုတိယနိုင်ငံကြ合いဝင်ကြည့် အမိုးစဥ်ကတော့အရှိတ္တီမောအနေနဲ့အခုလိုပြောတာဟာအာစီယံကိုဖိအားပေးလိုက်တာဖြစ်ပြီးအာစီယံဘက်ကလည်းဘလို့တုံ့ပြန်မလဲစောင့်ကြည့်ရမယ်လို့ရာဖေးကပြောပါရည်။အာစီယံပုန်တဘောတူညီချက်ကချက်ကိုလိုက်နာဖို့တုံအားပေးနေပေမယ့်စီကောင်စီကတော့လက်ရှိအခြေအတင်ကောင်းတဲ့ပုံရမရှိသေးဘူးလို့အဖွဲ့ဝင်နိုင်ငံတွေဘက်ကထောက်ပြပါပါတယ်။အရှိတ္တီမောဟာအာစီယံအဖွဲ့ဝင်ဖြစ်ဖို့2021ခုနှစ်ကလေးကကြိုးစားလာခဲ့တာဖြစ်ပါရည်။အာစီယံကလည်းအဖွဲ့ဝင်နိုင်ငံအဖြစ်မူအပြည့်ကနဦးသဘောတူထားပြီးဖြစ်ပါရည်။ အရှစ်ဒီမောနိုင်ငံတမန်ရကတော့2025ခုနှစ်နောက်ဆုံးထားပြီးအာဆီယံအဖွဲ့ဖြစ်လာဖို့မျှော်မှန်းထားကြောင်းပြောဆိုထားပါတယ်။ပြီးခဲ့တဲ့ဇွန်လကအင်ပါတဲ့အရှစ်ဒီမောနိုင်ငံအစိုးရအဖွဲ့ကျန်းတစ္စာဂျင်စုဘွဲကိုစစ်ကောင်စီကမဖိတ်ပဲအန်ယူဂျီအစိုးရတာဝန်ရှိသူတွေကိုပဲဖိတ်ကြားခဲ့တာဖြစ်ပါတယ်။အခုဆက်လက်ပြီးတင်ပြထားမယ့်အကြောင်းအရာကနိုင်ငံရေးမှာစစ်တပ်ပါဝင်မှုအဆုံးတားရမယ့်လို့ KNU ပြောရဲဆိုတဲ့အကြောင်းအရာကိုတင်ပြပေးတော့ပါမယ်။ အမျိုးသားညီညွတ်ရေးအစိုးရတာမီးကန်ကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ဥဆောင်ပြီးညီဥ်တော်လည်ရေးမှာအတူတကွာလက်တွဲတိုက်ပွဲဝင်နေကြတဲ့တော်လည်ရေးအဖွဲ့အစည်းများရဲ့ဘုံရည်ရည်ချက်သဘောတာပူးရဲထုတ်ပြန်ချက်ကိုအခုလ6ရက်နေ့ကကျင်းကြားခဲ့ပါတယ်။အဲ့ဒီထုတ်ပြန်ကျင်းကြားခြင်းမှာဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်အာဏာရှင်စနစ်ကိုအဆုံးသတ်ပြီးပြည်ပရင်ကာကွယ်ရေးကိုသာတာဝန်ယူမယ်ဖက်ဒရယ်ပြည်ထောင်စုတည်မ ror ကိုတည်ထောင်မယ်လို့ပေါ်ပြထားပါတယ်။ NUCC အဖွဲ့ဝင် KNU ကညီအမျိုးသားအစည်းအရုံးပြောခွင့်ရ ဒို့စော်တော်နီကဒီထုတ်ပြန်ချက်အတိုင်းမိမိတို့အခိုင်အမာယက်တည်တယ်လို့ RFA ကိုပြောပါတယ်ကျွန်တော်တို့မှာမဟာဗျူဟာရှိတယ်ဤဗျူဟာတွေလည်းရှိပါတယ်ဒီလို꿰ပြားနေတဲ့အခြေအနေအောက်မှာကစားနေရတာဟာကျွန်တော်တို့အတွက်အထူးဆန်းမဟုတ်ပါဘူးတချို့နေရာတွေမှာပုံစံတစ်မျိုးနဲ့မြင့်တွေ့နေရမှာဖြစ်ပြီးတချို့ဒေသတွေမှာတော့နောက်ထပ်ပုံစံတစ်မျိုးနဲ့မြင့်တွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဟာမဟာဗျူဟာကရှိနေ ရှင်းလန်းရှင်းစနစ်ကိုကျွန်တော်တို့တာပြေကရှင်းထုတ်ရမယ်တွဲဆုံစွနေကိုကျွန်တော်တို့ဘေရမမညင်မှုဒါပေမဲ့အချက်လေးချက်ကတော့လုံးဝညင်ပယ်လို့မရဘူးနံပါတ်၁စတဟနိုင်ငံရေးကစွန်ခွားပြီးပြပါရန်ကိုကာဝယ်ရေးကလွဲလို့ကျွန်내ဟာတွေနဲ့กินရမယ်အဲ့ဒီကြောင့်မတော့ဟာအရတအုပ်ချုပ်မှုအောင်ပါပဲရှင်းရမယ်ဒုတိယကတော့တမိုင်းတခြားလူလူပေါ်မှာညင်ဆက်တပြတ်ခက်မှုအလုံးကိုပြငိမ့်လို့မရဘူးတာဝန်ခံမှုတာဝန်ယူမှုရှိစေရမယ် ဒီလောက်ဆောင်မှုတွေကိုတို့တို့လက်ခံရမယ်။နံပါတ်2အနေနဲ့ကျွန်တော်တို့တိစောင်းမဲ့တိုင်ပြီဟာဆရာတာရှင်ဇနီးလုံဝပျောက်ကင်းပြီးဖက်ထရဒီမိုကရေစီဖွဲ့စည်းပုံခြေကဥပဒေတင်းနဲ့သွားရမယ်။နောက်ဆုံးအချက်အနေနဲ့ကျွန်တော်တို့ဖက်ထရဒီမိုကရေစီပြောင်းစုကိုတိစောင်းပြီးဆိုတော့ကျွန်တော်တို့အတွေ့အကြုံရနိုင်ငံတကာပါဝင်မှုရှိမှာလုံခြုံစိတ်ချရရတယ်။တွဲဆုံဆွေးနွေးမှုတွေဖြစ်လာမယ်လို့ပြောပါတယ်။အန်ယူဂျီပြောခွင့်ရဥနိဖုံလကခေအန်ယူဟာတမိုင်းဝင်တော်လိုင်းရဲ့အဖွဲ့တဖွဲ့ဖြစ်ပြီးအခုလိုရပ်တည်ချက်တွေအတွဲဝန်တာကျူစုပါတယ်လို့ပြောပါတယ်။ လေကြီးကျွန်တော်တို့တွန်လင်းရည်ကအန်ယူဂျီတခုတည်းလုပ်နေတဲ့တွန်လင်းရည်မဟုတ်ဘူးအထူးသဖြင့်တိုင်းသားအင်အားစုတွေရဲ့ပြည်သူလူထုထောက်ခံမှုတွေနဲ့အဖွဲစည်းများစွာညီညီညွတ်ညွတ်နဲ့စုပေါင်းကောက်ဆောင်မှုနဲ့တွားနေတဲ့တွန်လင်းရည်ဖြစ်တယ်။ဒီကျင်ညာချက်ထုတ်တဲ့ဆိုတာကလည်းအခုချိန်မှာတချို့အစုအဖွဲ့တွေကတွန်လင်းရည်ကိုလန်လွှဲအောင်ဒီပောက်စုံနဲ့လုပ်နေကြတာကိုမင်းနေချနေရလို့ကျွန်တော်တို့တညိတညွိရှိချောင်ဖော်ပြတဲ့အနေနဲ့ထုတ်ပြန်တာဖြစ်ပါတယ်။တွန်လင်းရည်စာကလည်း KNU ကကူညီခေတာတွေရှိသေးတယ်။ KNU လို့ အစင်လာကြီးမားတဲ့အဖွဲစီတခုကဒီလိုထောက်ခံတာဟာအင်မတန်အရေးကြီးပြီးအာရဆရာဖြစ်ပါတယ်လို့ပြောပါရယ်လက်တလောကာလတွေအတွင်းမှာစစ်ကောင်းစီက KNU ပါဝင်တိုင်းသာကောင်ဆောင်တချို့ကိုကြီးကပ်ပြီးကိုယ်ပိုင်အချုပ်ခွင့်ဒေသတွေပြေးမယ်ဆိုရယ်ကံလန်းချက်မြို့နယ်ရှင်းုပ်နေတယ်ဆိုရယ်ကိရင်းတွေထပ်ပေါ်နေတာ ਨੇ ပတ်သက်ပြီးမေမြံရမှာတော့ဘဒိုးစောတော်နေကအဲ့လိုစေအုပ်စုရဲ့လေပြာမှုတွေကိုမိမိတို့လက်ခံမှမဟုတ်ဘူးလို့ဖိချခဲ့ပါရယ်သူတို့လုံနေကြဟူအဖွဲခေါ်တွေ့လိုက်ဒီအဖွဲခေါ်တွေ့လိုက် ခုနပေးမယ်ဂျီနာပေးမယ်ပြောတနက်တန်တရင်ပြရစိုးတဲ့အချို့မျိုးနဲ့လာပြောပြီးတော့အခွင့်ရေးပေးတဲ့လေယာဉ်မျိုးကကျွန်တော်တို့ဗိုလ်ယမန်းကျက်နဲ့လုံဝဆန်ကျင်နေပါတယ်။ဘာကိုပဲအထုတ်ခွင့်ဆိုပြီးဟိုနဲ့မျိုးလေးချန်ပြပေးလိုက်ဆိုတာမျိုးကိုလက်ခံကြရမှရှိဘူး။ဒါတွေကိုကျွန်တော်တို့ပြက်ပြက်တက်တာညင်းပယ်ပါတယ်ဗျလို့ပြောပါရယ်။အခုလို UNCC, UNG, KNU အဖွဲ့အစည်းတွေထုတ်ပြန်ပြောဆိုချက်တွေနဲ့ပတ်သက်ပြီးစစ်ကစီဘက်ကတုတ်ပြန်ပြောကြားချက်ကိုလက်တလုံးမတရားသေးဘူးလို့သိရှိရပါရယ်။အခုတင်ပြသွားမယ့်အကြောင်းအရာကတောင်တကုတ်မျိုးနဲ့ ဝဏဝတီတ <cin> <and true> ေ <os> ာ်ရအကြောင်းပါဆရာတော်ဥသူမနာဖန်ဆီးခိုင်းရတဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးသားပါမယ်။ရန်ကုန်တိုင်းတောင်ငူမြို့နယ်55ရပ်ကွယ်ဝဏဝတီတော်ရအကြောင်းတိုင်းဆရာတော်ဥသူမနာကိုအဂုလာ9ရပ်မြင့်ပိုင်းမှာစစ်ကောင်စီတပ်ကလာရောက်ဖန်ဆီးသွားတယ်လို့သိရပါတယ်။စစ်ကောင်စီလော်ဘီချင်တဲ့ဟန်ရင်းဦးရဲ့ Telegram မ <un> ှာဝဏဝတီတော်ရအကြောင်းတိုင်းဆရာတော်ဥသူမနာကိုဖန်ဆီးရန်အဂုလာလေးရင်ည7:45မိနစ်လောက်ဆိုရေးထားခဲ့ပြီးတဲ့နောက်အဂုလာ9ရပ်မြင့်ပိုင်းမှာ စစ်ကောင်းစီတပ်ဖွဲ့များအနေနဲ့အတူရင်းမြပါလာရောက်ဖမ်းဆီးသွားတာဖြစ်တယ်လို့သိရပါတယ်။ဖမ်းဆီးခံရတဲ့ဇေယရောဥသူမနာနဲ့ပတ်သက်ပြီးစစ်ကောင်းစီကောင်းဆောင်မင်းအွန်လိုင်းကိုစော်ကားတဲ့အတုံ့ပြန်တွေကို Facebook မှာဟေးကျင်းနေလို့ဖော်ပြထားပြီးမိုးပြကိန်းဝါရအကိုလည်းဖြင်ဝေးနေလို့ပုခ္ခဆူဆူရေးသားထားပါတယ်။ဝဏ္ဏဝတီဒေါ်ရကြောင့်နေဇေယရောဥသူမနာဟာမိတ္တတရားနဲ့ညီဉဏ်ချင်းအကြောင်းအရာမျိုးကိုတင်ချ ಾಣ နေသူဖြစ်ပြီးပြရာဟိတလုပ်ငန်းမျိုးကိုလည်းဥဆောင်လုပ်ကိုင်းနေသူသူဖြစ်တယ်လို့သိရှိရပါတယ်။ အခုနောက်ဆုံးတင်ပြထားတဲ့အကြောင်းအရာကပလဲမျိုးနဲ့ဂျင်းငကြီးကြီးရောအနီတိုက်ပွဲမှာစစ်သား25ဦးထိမနေသေးတဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးတော့ပါမယ်။သခိုင်းတိုင်းပလဲမျိုးနဲ့ဂျင်းငကြီးကြီးရောအနီတိုက်ပွဲမှာအကျဲဖစစ်သား25ဦးထိမနေသေးတဲ့ဆိုကြ။မြမတဝင်းငကားတတ်တော့ MRTA တိုက်ပွဲမှာတဝင်းရှိသူတူကရန်ကုန်ခေတ္တတည်ထောင်ဌာနဌာနတို့ပြောကြပါရည်။အဘူလာခုနှစ်ရဲ့နနက်ကိုနာရီခန့်ကပလဲမျိုးနဲ့စည်းပြုံပြရောမှာ INA 89ဦးနဲ့ထွက်လာတဲ့အကျဲဖစစ်ကားစီရဲ့လက်အောက်က ဆရာအရာကိုတုံညာကိုခမရာခွန်တုံညာလေးတဲ့ရင်တို့မှာတတသားများကိုပြိတုကဝဲတက်ဖွဲ့ဝင်များမှာဂျင်းင်းကြီးကြီးရ။ကြောင်းတန်းကြီးရနဲ့ဆင်ရှင်ကြီးရတုံရချာမှာအတင်ဆောင်ဂျိုးတက်ခဲခဲရမှာတအူးမှတက်လာတဲ့အကျံပဲစစ်သား၅ဦးပောင်းဝင်၁၀ဦးခန့်မှာနေရာမှာပင်လဲကျတေဆုံခဲ့ကြောင်တည်ရပါလိ။ယင်းအကျံပဲစီကြောင်ကိုပြိတုကဝဲရေပေါ်များမှာမဟာဗျူဟာကြာကြာမီတာတရာအတွင်းမှာလက်နဲ့ကြီးလက်နဲ့ငယ်များနဲ့ဆက်လက်တက်ခဲခဲရမှာနှစ်နာရီခန့်တက်ပွဲကြာမြင့်ခဲ့ကြောင် အကျံပဲစစ်သားများမှထပ်မံတိုက်ခိုက်တင်ဆောင်ခဲ့ပြီးဝရုံတုံကဖြစ်ကနေ့လယ်7:55မိနစ်ခန့်မှာအကျံပဲစေကောင်းစီရဲ့တဒါဦးလေတပ်မှ A5 ဝန်ပါခေါ်ချက်ဖိုက်တာနဲ့ဘုံကျဲပြခတ်တိုက်ခိုက်ပီကူယူကတိုက်ဆုံးတန်ရရစစ်သားအလုံးများကိုတင်ဆောင်၍ဂျင်းကြီးကြီးရောအတွင်တို့တတ်ဆုပ်ပြေးသွားတယ်လို့ဆိုပါတယ်၄ကြောင်ပြခခုတိုက်ခိုက်မှုကြောင့်လက်နက်ခဲရံအမြောက်များကောက်ယူခွင့်မရခဲ့ပေမယ့်ခဲရံအချို့နဲ့တုံးဆောင်ပစ်စီအချို့သာတင်စီရရှိခဲ့ကြကြောင်းဂျင်းကြီးကြီးရောအတွင်မှာဝင်ရောက်သွားတဲ့အကျံပဲစစ်သားများမှ ရှင်ဝန်ဖုံးကြီးကြအတွင်းအထူးတန်းဆွဲထားပြီးတရားရဲစစ်သားများကို၄ခုကတေဆုံအလောင်းများကိုတကြခုခဲကြောင်တည်ရပါရည်အစိုးရတပ်ခိုင်းမှုကိုမြို့မတော်ဝင်ငကားတတ်တော် MRDA နဲ့ခရိုင်တရင်ချ MRDA တို့မှပူးပေါင်းတပ်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးခိုင်းမှုရှိပြန်လဲဆုတ်ခွာနိုင်ခဲ့ကြောင်သိရှိရပါရည်